mingla ba di nei ma do Duolingo English Test ye question type di de ka question 5 myo bo no 5 myo complete the sentence complete the passage highlight the answer identify the answer type the passage bo no di 5 myo lo on paw mi do ma interactive reading lo kho de bo no interactive so da ka na lan twa bo no na lan twa ta lan ne ma ho bo da myo sit da bo no di question 5 ku ko ဒီဗီဒီယိုမှာကားပါလို့တောင်းပါဖြစ်ပါတယ်ဒီဗီဒီယိုကိုတော့တီချေလုတ်ခဲ့ဗီဒီယိုရဲ့ DD official website ကအကြောင်းအရာတွေရဲ့ကိုယ်ပိုင် experience ကိုပေါင်းပြီးတော့မှပြုလုပ်ထားတာဖြစ်ပါတယ်အဲ့တော့ဒီမေးခွန်းအတွက်ဆိုလို့ရှိရင်အဓိကအချက်ပေါ့နော်ခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်မေးခွန်း၅ခုပါမယ်ခုနကတော့ရွတ်သွားတဲ့အတိုင်းစာပိုက်ကိုဖြည့်မယ်sentence တွေကိုဖြည့်မယ် subject ကိုဖြည့်မယ်ပြီးရင်အဖြေကို highlight လုပ်မယ် idea ကိုထုတ်ပေါ်မယ်ပြီးရင် passage ဒီ subject အတွက်အကောင်းဆုံးတက်မယ်အဲဒီမိကုန်းတွေအားလုံးအားဖြင့် literacy နဲ့ comprehension subscore ကို contribute လုပ်တာမှာဖြစ်တယ်အားလုံးအတွက်5 minute ကနေ10 minute ပေါ့နော်အချိန်ရမှာဖြစ်ပါတယ်အဲ့တော့မိကုန်းကိုဒီလိုပုံစံနဲ့မြင်ရမှာဖြစ်တယ်ပေါ့နော် complete the sentence မိကုန်းပေါ့နော်ဒီကပထမဆုံးမိကုန်းပေါ့အဲ့လိုလေးလာမယ်ဒီပေးနာမှာစာပိုက်လေးတစ်ပိုက်ရှိမယ်အပေါက်လေးရှိမယ်ကျွန်내သုံးလေးဆိုပြီးညာဘက်ချက်မှာကျတော့အဲ့အပေါက်လေးကိုဖြည့်ရမယ်အဖြည့်လေးရှိရယ်ဒါပေမဲ့အဖြည့်က drop down အဲ့လိုလေးရှိရယ်သူကအဲ့လေးကိုနှိမ့်လိုက်လို့ရှိရင်ရွေးရမယ့်ဟာလေးပေါ်လာလိမ့်မယ်တစ်ဆိုရင်တစ်အောက်ကမြားလေးကိုနှိမ့်လိုက်အဲ့အောက်မှာအဖြည့်ရွေးရမယ့်ဟာလေးပေါ်လာမယ်အဲ့လေးကိုရွေးပြီးတော့မှအသင့်တော်ဆုံးကိုတင်ရမှာဖြည့်ရမှာပေါ့နော်အဲ့တော့လွတ်နေတဲ့ဒီ10နှစ်3လေးနေရာလေးမှာပြောမှာလည်းအဖြေက10နှစ်3လေးရှိရအသင့်တော်ဆုံးဟောင်းရွှေ့ပေးရမှာဖြစ်ရ drop down arrow လို့နှိမ့်လိုက်ရင်အဖြေလေး3လေးခုပေါ်လာမယ်အဲ့ဒီကအသင့်တော်ဆုံးရွှေ့ပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ complete the sentence ကိုဘယ်လိုဖြေမလဲပေါ့အဲ့တော့ပျောက်နေတဲ့စကားလုံးလေးတွေကို multiple choice ပေါ့နော်အဖြေပေးထားတယ်အဲ့ကနေအမှန်ဆုံးအသင့်တော်ဆုံးကိုရွှေ့ပေးရမယ်အဲ့တော့အဖြေဒီမှာအားသာချက်ကဘာလဲဆိုကိုရွှေ့ပြီးရင်နောက်နေဖို့ပေါ့နော်complete the passage ချလို့ရှိရင်ဒီ complete the sentence တော့ဖြည့်ခဲ့တဲ့ဖြည့်ကိုပြန်စစ်လို့ရတယ်။အဲ့တော့ quality တွေကိုအစီအစဉ်တိုင်းဖြည့်စရာမလိုဘူး။အရင်သိတာသိကြရဲဆိုလို့ရှိရင်အရင်သိတာဖြည့်လို့ရတယ်။အဲ့တော့ဒီမှာကျတော့ quality မချမ်းခဲ့တာကောင်းတယ်။စလုံးအလုံးဖြည့်မသိရင်ခံမှန်းပြီးတော့ဖြည့်။ကာစာကိုအပေါ်အောင်ရွှေ့ပြီးတော့မှဖြည့်မှန်းအောင်ရွှေ့နိုင်တယ်။အဲ့လို down ဒီ error ညာလေးကိုဆက်လက်လုပ်ပြီးတော့ပေါ့နော်။အချိန်ရတယ်ဆိုရင်တော့ဒီ quality အလုံးပြန်စစ်မယ်။ပြန်သတိထားမှာက quality အရှိအနောက်ကစကားလုံးမျိုးတေးချကြည့်ဒါကသူရဲ့ hints ပေးထားတဲ့ဟာလေးပြီးအယုံမွေပေးထားတယ်ဒါလေးကိုကြည့်ပြန်ဒီချင်းအဖြစ်ကိုကအလင်းပေါက်သွားတာဖြစ်နိုင်တယ်ပြီးအဖြစ်အားလုံးကိုတွဲကြည့်တွဲကြည့်ပြီးတော့မှမဖြစ်နိုင်ဘူးဒါတော့ဖြစ်နိုင်တယ်အဲ့တော့အဖြစ်နိုင်ဆုံးနေတဲ့ကအကောင်းဆုံးအသင့်တော်ဆုံးယူရမှာပေါ့နော်အဲ့တော့တွဲကြည့်ပို့ကောင်းတယ်ပို့ပြီးတော့မှအဖြစ်မှန်ရဖို့နှိစက်တယ်ပေါ့နော်ဒါကတော့နောက်မေးခွန်း complete the passage ပေါ့နော်ဒီမှာကျတော့ဘာဖြစ်သွားပြီလဲဆိုတော့complete the sentence တုန်းကအပေါက်တွေနဲ့ဟို subject ကိုသူကအဖြေအမှန်တွေထည့်ပြီးတော့မှဒီမှာပြန်ပေးလာတယ်ဒီအလေးပေါ့နော်ပြီးအလဲမှာအပေါက်လေးတစ်ခုလာမယ်ပြီးရင်နောက်ထပ် subject အတက်လေးတစ်ခုပေးမယ်ပေါ့နော်အဲ့တော့ဘာလို့ရမှာလဲဆိုတော့သူ့ရဲ့ဟာကဒီညာဘက်ချက်မှာပေးထားတယ် sentence လေးခုကလေးကအတင့်တော်ဆုံး sentence ကိုဒီအလေးအပေါက်မှာဖြည့်ပေးရမှာအဲ့တော့မေးခွန်းပုံစံလေးကတော့ဒီလိုမြင်ရမယ်ပေါ့နော်အဲ့တော့ tip အနေနဲ့သူကခုနကပြောသလိုပဲအရင် subject ကိုအဖြေတွေထည့်ပြီးပြန်ပေးမယ် subject နောက်ထပ်အသစ်တစ်ပိုက်ကအောက်ဆုံးမှာပေါ်လာမယ်အလယ်က subject ကိုအဖြေတွေကအသင့်တော်ဆုံး subject ကိုရွေးထည့်ပေးရမယ်အဲ့တော့ကိုယ့်ရဲ့တာဝန်က subject နှစ်ခုလုံးအသစ်ကောအဟောင်းကောပေါ့နော်တိတိကျပြန်ဖတ်မယ်ပြန်ဖတ်ပြီးတော့ညာဘက်ချမ်းကအဖြေတွေကိုဖတ်မယ်အတန်းတော်ဆုံးရွေးရမှာဆိုတော့စာပိုက်ထဲကပါတဲ့အကြောင်းအရာတွေရဲ့ဒီအစီအစဉ်ပေါ့နော် order တွေပေါ့ပြောရတဲ့ဟာကကမောက်တူပေါ့ချာမဟုတ်ဘဲနဲ့သူအစီအစဉ်လေးရရှိတယ်ဒါလေးကိုသေချာကြည့်မယ်အကြောင်းအရာကသူ order ရှိရဆိုတော့တစ်ခုပြောပြီးနောက်တစ်ခုသွားရင်တကယ်ကိုချောချောမွေဖြစ်နေရမယ်တကယ်အဖြစ်မှန်အလေအပေါက်မှာလုံနေတဲ့ဟာကိုဖြည့်နိုင်မယ်ဆိုရင်သူကဒီ၃ဖိုင်လုံးကသူအစီအစဉ်နဲ့ချောချောမွေမွေတစ်ခုပြီးတစ်ခုအကြောင်းအရာတစ်ခုပြောပြသွားတာဖြစ်ရမယ်အဲ့တော့အဲ့လိုအစီအစဉ်နဲ့သွားမယ်ပြီးရင်အရင်တော့ကပြောသလိုပဲအဖြေတွေအားလုံးကိုထည့်ကြည့်မယ်တွဲကြည့်မယ်အာဒီကတိုက်ဆင်ပြီအာဒီမီးခွန်းလေးကတော့ဖြတ်နိုင်တယ်အာဒီအစာပိုင်လေးကတော့ဖြတ်နိုင်တယ်ပယ်ရင်ပယ်ရင်နဲ့မှအဖြတ်နိုင်ဆုံးဟာကိုရွှေ့ပြီးတော့မှထည့်ပေါ့နော်အဲ့တော့ဒီက
chip chip bài. Now we're going to highlight the yasa bono. A diagaro naka bamate bame bono. Era dimaga, di kunaruas. Sabadio with yam beat harry bono. Gabby habiloma do a megon is the villain yavachama tamide. Jonga, pasansi would a palo level. A drago, pie mango. Nendaviame bono. Highlight lobiame bono. Era di mego highlight the yasai hagaro, the lobom nam chip bari. ဒီ မေးခွန်း ကို ဖြေ ဖို့ ဆို ရင် မှန် ကန် တဲ့ ဖြေ ကို highlight လုပ် ပေး ရ မှာ ဖြစ် မယ် ဖြစ် တယ် အများကြီး လေး ယူ ကြ မလို့ နည်း နည်း လေး လေး ယူ ကြ မလို့ တင့် တော်တွေ အမောင် ကို ပဲ ယူ ပေး ရ မယ် ဖြေ ဖို့ ပေါ့ နော် မ များ လုံး မ နည်း လုံး တစ် ခါ တလေ စကား စု လေး ဖြစ် နိုင် တယ် တစ် ခါ တလေ စာ ကြောင့် အ ရှေ ဖြစ် နိုင် တယ် တိုး နိုင် တယ် ရှေ နိုင် တယ် ဒါပေမဲ့ ကို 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 ယုံ ကြည် လိုက် ဒါ အဖြေ ရ တော့ ဒီလောက် ပဲ ဖြစ် နိုင် တယ် ဆို ရင် ဒီလောက် ပဲ ရေး ပြီး တော့ ဖြေ ပေါ့ နော် အဲ့တော့ အဖြေ ရ တစ် ခု ထပ် ပို့ ယူ လို့ မရ ဘူး အဲ့တော့ ဒီညာ လေး ကို တစ် ခါ ယူ လိုက် တယ် နောက် ထပ် တစ် ညာ မှာ တစ် ခါ ယူ ရ ဆို မရ ဘူး ပေါ့ နော် အဲ့တော့ ဒီလိုမျိုးမျိုးတခါဖြေရတယ်အာမိကုံးကိုတိတ်ချနားလည်အောင်လို့အဖြေနားရောက်တဲ့ခါကြလို့ရှိရင်တိတ်ချဖတ်မယ်တိတ်ချပြန်စစ်ဟုတ်တယ်ဒါပဲဆိုလို့ရှိရင်တော့လိုချင်တဲ့အဖြေကိုဟိုက်လိုက်လုပ်လိုက်တန့်တော်လေးပုံမှန်ဒါပေါ့နော်အဲ့လိုဟိုက်လိုက်လုပ်လိုက်တာနဲ့အဖြေကဘောက်တင်မှာစားသားတွေဝင်ပြီးသားဖြစ်သွားမယ်ပြန်ပြီးတော့ဖြတ်ချင်တယ်ဆိုလို့ရှိရင်ဘာမှပြန်လုပ်ကြမလို့နောက်ထပ်
identifying the idea ဖြစ်ပါတယ်ခုနကတော့စားလိုက်ကိုပဲသူပြန်သုံးမယ်အဲ့စားလိုက်ကိုဘယ်ဘက်မှာပြထားမယ်ညဘက်ချက်မှာဆိုတိုင်းတော့ဒီစားဘက်ကပေးနေတဲ့အသင့်တောင်ဆုံး idea ကဘာလဲဆိုပြီးတော့မှ idea option လေးတွေပေးထားတယ်ပေါ့နော်ဒါကတော့မိကုံးပုံစံကိုဒီလိုပုံစံနဲ့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီမေးခွန်းကိုဖြေရမှာကတော့ပေးထားတဲ့ idea လေးခုတွေကအသင့်တော်ဆုံး idea ကိုရွေးပေးရမှာဖြစ်တယ်ပေါ့နော်ဒီစာပိုက်တစ်ခုလုံးကဘာကိုပြောနေရလဲဆိုတော့အသင့်တော်ဆုံးရွေးပေးရမှာဖြစ်ပါတယ်ဒါပေမဲ့သူကလေစင်တူယုံမလေးတွေပေးထားတယ်အဲ့တော့ပေးထားတဲ့အဖြေအားလုံးကိုသိချဖတ်တစ်ခုတစ်ခုတဲ့ idea တွေကတင့်တော်နေတာကိုတွေ့ရမယ်အဲ့ဒီတဲကမှဒါကတော့အသင့်တော်ဆုံးပဲအတိုက်ဆိုင်ဆုံးပဲ relevant ဖြစ်ဆုံးပဲဆိုတာကိုရွေးပေးရမှာဖြစ်ပါတယ်သူရဲ့ဖြေနည်းလေးကတော့ကိုလိုချင်တဲ့အဖြေပေါ်မှာဆက်လက်လုပ်လိုက်ရုံနဲ့အဖြေပြီးသားဖြစ်သွားမယ်ပေါ့နော်ဒါကတော့နောက်ဆုံးလေးခွန်း type တိုက်တဲ့ the passage ပေါ့နော်ဒီစာပိုက်ကိုကောင်းစင်တက်ပါပေါ့ထုံးစံတိုင်းမှာစာပိုက်ကစိမ့်စာပိုက်ပဲလာမယ်စာပိုက်တူတူပဲညာဘက်ချမ်းမှာဒီစာပိုက်အတွက်အကောင်းဆုံးခေါင်းစဉ်ကိုပေးပါဆိုပြီးတော့ option လေးတွေပါလာမယ်ပေါ့နော်ဒီမေးခွန်းကိုဘယ်လိုဖြေရမလဲဆိုတော့စာပိုက်နဲ့အတင့်တော်ဆုံးခေါင်းစဉ်လေးခုတွေကတခုရွေးပြရမှာဖြစ်တယ်စာပိုက်ရဲ့အဓိကအကျဆုံး idea တွေအကြောင်းအရာတွေကိုစဉ်းစားဒီစာပိုက်ကဘာပေးခြင်းများလဲပင်စာရေးသူကဘာပေးခြင်းများလဲသူရဲ့ရည်မှန်ချက်ကဘာလဲဆိုတာသေချာသုံးသပ်မယ်အားလုံးကိုသေချာသုံးသပ်ပြီးသွားရင်တော့အဖြေတွေကိုကြည့်မယ်အဲ့ဒီအဖြေတွေကခုနကတည်းကတိုင်မယ်တစ်ခုတည်းပို့တဲ့အဖြေတွေကမှန်နေတာတင့်တော်နေတာတွေ့ရမယ်ဒါပေမဲ့အဲ့ဒီတွေကတွဲကြည့်တွဲကြည့်ပြီးတော့မှအကောင်းဆုံးကောင်းစဉ်ကိုရွေးပြရမှာဖြစ်ပါတယ်အဲ့တော့ဒါကတော့ interactive reading မှာပါတဲ့ကောင်းစဉ်၅မျိုးပေါ့နော်ဒါအားလုံးကိုကဘာလို့ထွားတာဖြစ်ပါတယ်